11 ميديا جروب CEO ดร.ตั้นทองရဲ့ကာတက်ခတ်ခံရမှုကိုတက်ဆိုင်ရဲ့စခန်းကအမြန်ပြပြအောင်အေးအေးယူဆောင်ရွက်ပေးစေခြင်းလို့သိရပါတယ်။ဦးမြနိုင်ကတရင်ပြပြထားပါရရှင်။ဇူလိုင်လ14ရက်နေ့ကလေဗယ်မီဒီယာဂရုပ် CEO ဒေါက်တာတန်းထွန်းအောင်ရဲ့ကာကုန်းတင်းနဲ့ပြခံရမှုကိုတက်ဆိုင်ရာရဲစခန်းအနေနဲ့အမြန်ပြမြအောင်အေးအေးယူပေးစေခြင်းလို့လေဗယ်မီဒီယာဂရုပ်တာဝန်ရှိသူတို့ကပြောပါတယ်။ကျွန်တော်အနေနဲ့ကတော့တစ်ဖက်ကတော့ကျွန်တော်ရေးလုပ်ငန်းစဉ်ရတူမှာလုပ်ငန်းဆောင်တာရှိရတော့ကျွန်တော်များနေပါတယ်။ဒါပေမဲ့တစ်ဖက်ကတော့ဒါသာမကိစ္စရတူမှာပေါ့။ဒါမြားမြင်ဝင်လူမြင်ဝဲမှာကျွန်တော်တို့လင်း
အနေနဲ့ပြစ်ခတ်သူကိုဖမ်းဆီးစစ်ဆေးနေစေဆိုတာကလွဲရင်ဘာမှထပ်မံသတင်းထုတ်ပြန်ခြင်းမရှိတော့ဘူးလို့သိရပါတယ်။မှုဖြစ်တာကျွန်တော်တို့ဒီဇူလိုင်14ရက်နေ့ညနေပိုင်းမှာဖြစ်တာပေါ့။အဲဒီဖြစ်တဲ့ညနေပိုင်းပြီးတော့ဖြစ်စဉ်ပြီးရတယ်ပဲကျွန်တော်တို့တက်ဆိုင်တဲ့ဘန်အမျိုးကြီးတက်ဝဲစကန်မှာကျွန်တော်တို့အခုဖွင့်နေပါတယ်။အဲဒီညပိုင်းမှာပဲဒီကျူးလူရံမပါဝင်တဲ့ရှင်နဲ့အဲဒီရှင်မောင်းလိုက်လို့ဆိုတဲ့လူတွေကိုဖမ်းမိတယ်ပြောတယ်။နောက်တစ်နေ့မနက်မှာနောက်ထပ်ဒီဖြစ်စဉ်မှာပါဝင်တဲ့သူတွေကိုထပ်ပြီးရေလို့ရတဲ့ဖွဲ့ထုတ်ပြန်တယ်။အဲ့ဖြစ်စဉ်နောက်ပိုင်းမှာယခုအထိပေါ့ဒီဖြစ်စဉ်နဲ့ပတ်သက်လို့စစ်ဆေးနေတဲ့အခြေအနေရှိသေးတယ်ဆိုတာမျိုးကကျွန်တော်တို့ကိုအမှတိကျကျသိရတာမရှိတော့ပါဘူး။ဒီပြစ်ခတ်မှုမှာပါဝင်သူတွေကိုဖမ်းဆီးထားကရဲစခန်းကပုံမှန်300ခွင်သေစေရန်ရည်ညွှန်းတိုက်ခိုက်မှုနဲ့အမှုဖွင့်ထားခဲ့ပြီးအခုအခါပုံမှန်440နဲ့ပြောင်းလဲအမှုဖွင့်ထားခဲ့ပါတယ်။ပုံမှန်ဆုံးကတော့ရဲစခန်းမှာစုဝင်ကြတာပုံမှန်တစ်ခုရှိတယ်ဗျာ။အဲ့တော့ကျွန်တော်မှတ်မယ်ဒုတိယတစ်ခါဖွင့်တဲ့ခါကျတော့ဒီ300ခွင်ညောင်144လောက်ဒီ114လောက်ဖွင့်တယ်။အဖွင့်ပြီးအဲ့နောက်မှာ300ခွင်ပြီးတော့300ခွင်စာ440ကိုပြောင်းဖွင့်လိုက်တယ်။လက်ရှိတည်းကကျွန်တော်သိတာ440ပေါ့။အဲ့ဒီ440ဖွင့်တာ။ဒါပေမဲ့တရားရုံးကိုအမှုတင်သွင်းတဲ့အချိန်ကြာမှသာဥပဒေအကြံပေးအရာရှိရဲ့အကြံဉာဏ်ကိုရယူပြီးဆွဲဆိုထားတဲ့ပုံမှန်အတီးဖြစ်မယ်လို့သိရပါတယ်။ကျွန်တော်မျက်နှာသတင်းပေးပို့ထားတာပါ။